เลยอะคู่เฉยนี่เปลี่ยนจิเลยโหอเมียนทรานเซตเตอร์ဆိုရင်စကလုံးอ่ะဒီမှုမှာဒီမှုစစ်ပဲအဲ့ခေအဲ့ခါတော့ကလည်းလုံးဝခေကိုဘယ်လိုပြောမလဲမိလဲမိရယ်ကြော်လဲကြော်ရယ်အဲ့လိုပြိသက်တည်ရင်ထဲမှာလည်းအဲ့လိုဒီပုံတပုံอ่ะกว่าတိန်းထားခြင်းစီอ่ะအမှတ်တရတိန်းထားခြင်းစီอ่ะပေါ့เนาะပုံမှန်ဆိုရင်ဘယ်သူကဒဇိန်တယောက်ပုံတိန်းမှာလဲဒါပေမဲ့အဲ့လိုတိန်းထားခြင်းစီอ่ะ idolize လုပ်စီอ่ะပုံဆိုတော့လေဘယ်လဲဆိုလဲအဲ့ collection ထွက်လာရယ်လေဒီမှုပုံ collection ရယ်အများကြီးထွက်လာအဲ့ကြည့်ပြီးတော့လေဟဲ့ဟိုကစပင် makeup blue fashion blue အရောင်တွဲတာဟာဒီမှုလုံးဝအခုခင်ပါလဲကွဟိုမိမိနေသေးတယ်အဲ့ဒါ makeup sunny ကြောက်ပါကိုကအဲ့လောက်အလှမကြိုက်ဘူးသူစင်တာလေးပဲအကုန်လုံးကအခုနောက်ပိုင်းတော့သူတပည့်မိုးကုတ်ပေါက်ပေါက်ပေါ့နော်သူတို့ကျေးဇူးကြောက်ပါကိုဟာနဲ့ကိုကတော့အဲ့လောက်မကြွန့်ကျင်ပါဘူး။ဒါပေမဲ့အဲ့ခေတ္တတော့ကျွန်တော်တို့မိုင်းရပါပဲ။ဟာဟာပြက်ကလေးဖြစ်ဆိုတော့လေပြက်ကလေးမှာဝတ်ပြခွင့်ရတာပေါ့။ဆိုတော့ပြက်ကလေးတပုံဘယ်တော့မှရမို့ကိုဝတ်ပြတာပိုကုန်တယ်အများကြီးအဲ့ခေတ္တကလေ။ဟုတ်ကဲ့ပြောပြောလားဒီကိုရဲ့ fashion လို့ဘယ်တော့သဘောကျရလဲကျွန်တော်ကတော့တကယ်ကိုပုံကြီးအများကြီးကြလာလေဒီကိုရဲ့ fashion တိုင်းလေးကြီးရထူးခြားထူးအရင်ထူးတယ်လဲလို့လေအခုချိန်ကြီးပြန်ကြည့်လဲဟိုအမြဲ trendsetter ဆိုရင်စကလုံးကဒီမှုမှာဒီမှုစစ်ပဲအဲ့ခေအဲ့ခါတော့ကလည်းလုံးဝခေကိုဘယ်လိုပြောမလဲမိလဲမိရယ်ကြော်လဲကြော်ရယ်အဲ့လိုပြိသက်တည်ရင်ထဲမှာလေအဲ့လိုဒီပုံတပုံอ่ะกว่าတိန်းထားခြင်းစီอ่ะအမှတ်တရတိန်းထားခြင်းစီอ่ะပေါ့เนาะပုံမှန်ဆိုရင်ဘယ်သူကဒဇိန်တယောက်ပုံတိန်းမှာလဲဒါပေမဲ့အဲ့လိုတိန်းထားခြင်းစီอ่ะ idolize လုပ်စီอ่ะပုံဆိုတော့လေဘယ်လဲဆိုလဲအဲ့ collection ထွက်လာရယ်လေဒီမှုပုံ collection ရယ်အများကြီးထွက်လာအဲ့ကြည့်ပြီးတော့လေဟဲ့ဟိုကစပင် makeup blue fashion blue အရောင်တွဲတာဟာဒီမှုလုံးဝအခုခင်ပါလဲကွဟိုမိမိနေသေးတယ်အခုဆိုလဲရေးဆိုလဲလုံးဝ modern lady လုံးဝ feminine G characterအမလုံးဝအရင် classy elegant အခုချိန်ဒီကိုဒီမိုးရဲ့ fashion ကြီးကဟိုဘယ်လိုပြောမလဲမယိုးဝါဘူးမထက်သွားဘူးပြီးတော့ဟို trend နဲ့ like ညီနေဆိုတော့တကယ်ဒီမိုးကတော့လုံးဝ trend setter ပဲဒီမိုးလောက်အဲ့လို fashion လို့လဲလို့အဲ့လိုတေချာလေးလာပြီးတော့လေလုံးဝလုံးမယ်လို့တင်တယ်ဘကိုရီးယားကျတော့ဝတ်လိုက်တာကိုကိုကြီးချိန်တယ်ဆိုတော့ဒီမိုးကမဟုတ်ဘူးအသေးစိတ်ဒီမှာ character မှာဆိုရင်ဘယ်ဟာဆိုရင်ဘလို့မခမ်းနေဘူးဆိုမလဲအဲ့ဒါမြန်လေးလာနေတာဒီမှာဘလို့မျိုးကလိုက်ပေါ့နော် character မှာကလာရှိတယ်လीဟုတ်တယ်လူတယောက်ချင်းမှာလည်းစိတ်ပုံမှာမတူဘူးတော့ကလာတွေရှိတယ်နော်အဲ့ဒါဟိုတင်းနန်းမှာလည်းရှိပါတယ်စိတ်ကိုအယောင်ဆိုးခြင်းဆိုတာသူဒီ character တစ်ခုရဲ့စိတ်တွေကိုအယောင်နေကလာတွေခွဲပြီးသွားတယ်စိတ်အစဉ်တန်းပေါ်မှာလည်းအဲ့လိုပုံမူတည်တာပေါ့နော်ဆိုတော့ဒီ character ဆိုတော့အရင်ဘက်မှာရှိတယ်အနီးဘက်မှာရှိတယ်အညက်ဘက်မှာရှိတယ်ตัวเปลผิดแต่กาลมันไม่ရှိဘူးไอ้อะไรนี่တော့ဟိုကလေးလေအဲ့ဒါကြီးတင်းတင်းပြပြီးတယ်ไอ้ဒီ character ရဲ့ကာလတော့ပဲတတိထားလို့ပေါ့เนาะအဲ့မှာခြေလက်လက်သက်ဆိုရင်လည်းเปลผิดတော့သူကာလတော့ဟိုမှာတော့ရွှေဘိုးဝါဆိုလို့ရှိရင်ရွှေဘိုးဝါကာလလေးမတူဘူးသူကเปลဒီကဘုံဘုံတစ် challenge တစ်ခုပါပဲဘာလို့ဆိုတော့ဟိုမှာလည်းရွှေရှင်နေဒီမှာရွှေရှင်နေမတူအောင်တော့ပဲထုတ်ချပါလိုက်တယ်အဲ့တော့ခုမှပါမှာလေတမန်ဆုံးဖြစ်တဲ့အဲ့ဒါအဲ့ဒီပုံမှာဒါပဲအာကုန်နေရလေရုပ်ရှင်မှာတိတ်မှမရှိတော့တာပြီးခဲ့လာမှတကားလေးသွားပြည့်တဲ့ဟာတာကပေါ့နော်ဆိုတော့အခုရုပ်ရှင်ဦးနေပြန်ဖို့ဇဝန်းတာတဲ့ကျေးဇူးတဲ့တင်နေကလေးတွေဆိုရင်လေစီးရိုက်နေရမမလို့ကိုယ်နဲ့စီးအာကုန်နေသူတို့ပညာလေးတော်ကြပါတယ်ဒါပေမဲ့ဒီကားကြီးကမှတ်ကြောက်တင်တာပေါ့နော်ကားကြီးလေးတို့ရိုက်စေခြင်းနဲ့အဲယုံမှာသူတို့ကားလေးတွေယုံတင်တာလဲအဲ့လိုကြည့်ရဝမ်းတာတယ်လေဖြစ်စေခြင်းနဲ့ဝေတော့ဆိုလို့ရှိရင်အရွှေရှင်တို့မှာယုံပြည့်ပြီးဆိုစားချင်းနဲ့အပြစ်မှာနှိမ့်ဦးလာကြတယ်ယုံညုံစားကြတယ်အဲ့လိုမျိုးလေးတွေသူတို့ကလေးပြန်ဖြစ်တယ်ပျော်ရမလို့တယ်မဟုတ်ဘူးကားတွေယုံတင်ပြီဆိုကားနဲ့ရှောက်ပါပြီကြည့်တာရှူတင်အားရရဲ့ဆိုရှောက်ကြည့်တာအပြစ်မှာနှိမ့်ဦးစားပို့တယ်အဲ့လိုမျိုးပေါ့နော်ကလေးတွေအဲ့လိုပီတိအမှုပညာကိုဝါယမစိုက်ပြီးအဲ့လိုပြည့်တတ်အားပေးတဲ့ပီတိကိုသူတို့ခံစားနေခြင်းခံစားနေခြင်း